အလုံးမဲမင်္ဂလာပါပူပေါ့ YouTube Channel ကနေပြီဆိုတော့ကြိုဆိုပါရစေ။တော့ဒီနေ့ဖတ်ကြားပေးမှာကတော့ဆရာသိန်းဖင်မြင့်ရေးသားတဲ့အရှိကနေဝန်းထက်သည့်ပမားဆိုတဲ့စာအုပ်ပဲဖြစ်ပါတယ်။အပိုင်းလေးကိုဆက်လက်ဖတ်ကြားပေးသွားမှာဖြစ်ပါတယ်။ကျေးဇူးပြု၍နားအစဉ်အားပေးကြပါအောင်ခင်ဗျာ။ကျွန်တော်ဒီသခင်ကိုယ်တော်မိုင်းဟုခေါ်ကြသည့် Mr. မောင်မိုင်းစာပေရေးသားများကိုအလွန်နှစ်သက်၍အချို့လေးဂျိုးကြီးများမှအပိုင်းကလေးကိုအာကုန်ဆောင်ထားသောတချင်းဆိုလေးပင်ရှိတို့ရသည်ကြားလဲတိပြံအပိုက်တွေမိကောင်းမိပေလိမ့်မည်အောက်ပါအပိုက်ကတသက်လုံးမိနိုင်မည်မဟုတ်ပါတသက်စင်ရိုးပါလျက်ကဲနေကလက်တက်ထင်သူရဲ့တမျိုးတရာမပြတ်စေနဲ့အဘိုးဝါသနာဖက်ကိုယ်တဲ့ကွင်းသမို့ဖဲမင်းတို့အရွယ်ကိုဖြင့်ကျောင်းတကာမှမစောဩညင်းလို့ပယ်နိုင်မာရဲ့ဖြောင့်စွာသဘောအကြောင်းမူကားမြမစာဂုံတို့နဲ့တက်နေသောမမြင့်ဦးအားမမြင့်ဦးကသူအားကျွန်တော်ကရည်တက်တက်လှုပ်ပါမည်လားဟုရန်တွေ့စာလေးတစ်စောင်ရေးလိုက်တော့ခါအထက်ပါအကောင်တို့ချက်ကလေးကိုကျွန်တော်ပြန်စာတွင်ထဲ့သွင်းကိုကားဒီကစာ၍သူနဲ့ကျွန်တော်တငယ်ချင်းလဲမကသမီးရင်းစာလဲမကြဖြစ်သည့်အထိရင်းနှီးသွားတော့ကြောင်းဒီမမြင့်ဦးအကြောင်းကိုဖော်ပြရသောမမြင့်ဦးသည်ကျွန်တော်ထက်တနစ်သားသာကြီးကြောင်ဥစွာဖော်ပြလိုပါ၏ကျွန်တော်စိတ်ထင်တွင်လူမျိုးကအပြိုထက်သုံးလင်းနှင့်ကြီးလျင်မသိသာလားအပြိုကလူမျိုးထက်တနစ်ကြီးလျင်သိသာလား၏မမြင့်ဦးသည်ကျွန်တော်ထက်တနစ်သာကြီးတော်လဲအပြိုကြီးကိုက်ဖန်သည်နေပုံထိုင်ပုံဆက်ဆံပုံမှာကျောင်းသူနှင့်မတူဆရာမနှင့်သာတူ၏အင်ဂျီဝင်လျင်ရှန်သားဝိုင်သားပါပါမဝင်ဘရုံမထူထူကြီးကိုဝိလုံကြီးအယောင်နုနုအစင်ဆန်းကိုမဝိမဝိတံအယောင်ရင့်ရင့်နဲ့အစင်ရိုးရိုးကိုသာဝိလေးရှိလေဒီကင်ခုံမြက်ပနတ်ကိုမစီခုံနေညက်ပနတ်ရိုးရိုးကိုသာစီမမြင့်ဦးမှာအသားညိုတော်လဲညိုကြောတဲ့ကဖြစ်သည်ဟုဆိုနိုင်နာရံမပေါ်နှာခေါင်းပြားသည်ဟုဆိုရတော်လဲဝိုင်းဆက်သောမျက်လုံးများကော့ပြန်နေသောမျက်တောင်များညီညာဖြူစင်သောသွားများဖြင့်ချစ်စရာကောင်းသောပချိုင်များသည်၎င်းတို့၏အလားဖြင့်တမျက်နှာလုံးလွှမ်းသွားပြီမမြင့်ဦး၏ကိုယ်လုံးနှင့်အရာမောင်းမှာစိုးပြေဝါဖြိုးလာတော်လဲခန့်နှုတ်နှင့်ခန့်နှောင်းနှောင်းပင်ဖြစ်နေလမ်းသွားလောကစင်မ၏သွားခြင်းမျိုးသည်မမြင့်ဦးမှာမြမစာဂုံတို့နှင့်တက်နေသူဖြစ်သည့်အတိုင်းမြမမှုများကိုလေးစား၏နေပုံထိုင်ပုံကလည်းမြမပိသား၏ဘိုင်းကောင်းကြောက်ဖြစ်ဖြစ်၏ထို့ကြောင့်ဗမာစာသည်ဒုစာဟုသောဒုဗမာဆောင်ဖို့ပဲ့တင်ခန့်နေသည့်ထိုကားဝယ်ကျွန်တော်တို့အားလုံးကမမြင့်ဦးအားအထင်ကြီးကြ၏မမြင့်ဦးအားမြို့ချစ်စိတ်ရှိသောကျောင်းသူစင်ရင်တွင်တွတ်သွင်းထားကြ၏မမြင့်ဦးနှင့်ကျွန်တော်သည်လွန်ခဲ့သောနှစ်နှစ်ကစ၍တက္ကသိုလ်ဘောဓဘာသာအသင်ကိစ္စများနှင့်ပတ်သက်၍ခင်ဗျရင်းနှီးခဲ့၏တက္ကသိုလ်ဓမ္မယုံကြည်ပြီးမြောက်အောင်လုံးဝကြရ၌ကျွန်တော်တို့သည်ပူးပေါင်းပါဝင်ခဲ့ကြ၏တယောက်ပြုသည့်ကုသိုလ်တယောက်ကတာရုခေါ်၍ကြည်နူးစေမှုအပြန်အလှန်ပြုကြသည်တယောက်ထံမှတယောက်မကြခဏစာရေးကြ၏ရေးစရာအကြောင်းတွေကလည်းညာလာပါပြီကျွန်တော်ကဗမာစာဖတ်ရင်စလုံးခက်ခက်ကလေးတစ်လုံးတွေ့လျင်ဆရာတွေယောက်ျားတငယ်ချင်းတွေတပုံတစ်ခေါင်းကြီးကိုကြော်၍မမြင့်ဦးထံမမြင့်ဦးကတော့မြမစာကုန်လုံးယူနေသူဆိုတော့ဒီစကားလေးအတိတ်ပဲရှင်းပြနိုင်ပါလိမ့်မယ်ဟု၍စာရွေးရေးမိတက်လိုက်မမြင့်ဦးကလည်းလိမ့်ပတ်လေအောင်ဖြစ်မမြင့်ဦးသည်ကျွန်တော်အားဆရာမလှုပ်တန်းကစားပြရ၏ကျင့်တဲ့နေပုံရ၏မမြင့်ဦးကမူစာနယ်ဇင်းတစ်စုံတရာကိုဖတ်နေရမှာကျွန်တော်ထံစာတစ်စောင်ကောက်ရေးလိုက်ကိုတင်ထွန်းကတော့နိုင်ငံရေးဝါသနာအိုးကြီးမူဒီစာပါရဲ့နိုင်ငံရေးအသေးပဲကိုလွယ်လွယ်နဲ့ရှင်းပြနိုင်မယ်ထင်တယ်ကျွန်တော်ကမမြင့်ဦးအားနိုင်ငံရေးကောင်းဆောင်လှုပ်တန်းကစားပြရသဖြင့်ကျင့်တဲ့အားရလာပြီတကယ်ပင်နိုင်ငံရေးလှုပ်တန်းကစားပြခြင်းဖြစ်ပါ၏အကြောင်းမူကားယခုထိကျွန်တော်သည်နိုင်ငံရေးတဲ့ထိထိရောက်ရောက်ဝင်လို့ရန်မရည်ရွယ်သေးသောကြောင့်သည်တခါတရံမမြင့်ဦးကစာသင်ခန်းတွင်မတွေ့မြင်ရလျင်ဘာဖြစ်လို့လဲမကြမ်းမမာဖြစ်လို့လားစသဖြင့်စိုးရိမ်တကြီးစာလန်းရည်တခါတရံဟောပြောပွဲတစ်ခု၌ကျွန်တော်အားမမြင့်ဦးကမတွေ့မမြင်ရလျင်ဘာဖြစ်လို့မတက်သလဲကိုတေထွန်းကခြံကြီးတွေကစပယ်ပန်းကလေးတွေနဲ့အလုံများနေလို့ဒီလိုအရေးကြီးတဲ့ဟောပြောပွဲကိုမရောက်ဖဲနေသလားဟုခနဲ့စာရေးကျွန်တော်ဤပြောပြချက်အရကျွန်တော်ဒီဝင်းနီဖေကော
မသိဝင်းတို့ခြံတို့မကြခဏရောက်လေရှိသောမမြင့်ဦးကတည်နေသည်ဖြင့်ခနဲလိုက်ခြင်းဖြစ်မမြင့်ဦးသည်မြမစာဂုံတို့ယူနေသည့်အတိုင်းရှားပါသောရှင်းဟောင်းမြမစာဟုအလိုရှိတဲ့ဘေးရကိုတင်ထွန်းရဲ့ဖျားစေးတို့ဘယ်တို့ကြုံကြိုက်လို့ရောက်ရင်ကျေးဇူးပြုပြီးဒီစာအုပ်လေးကျမဖို့ရှားဝဲခဲ့စမ်းပါခိုင်းတတ်၏သူမကကြုံကြိုက်လို့ရောက်ရင်ဆိုတော့လေကျွန်တော်ကတမင်သွား၍ရှားဝဲ၏ကျွန်တော်မမိမလို့မိမရအချီပေါန်တာလက်ကင်ပေါ်အစတီတို့လိုရက်ပါရမမြင့်ဦးအားစိတ်ကြောင်ရင်ဝဲခဲ့ပါဟုမှာကြ၏ကျွန်တော်ဖို့မမြင့်ဦးဝဲခဲ့သောအချီသည်ပို၍ခိုင်းအပ်သည်ပို၍ချုံသည်ပေါန်တာသည်ပို၍မွေ၏လက်ကင်ပေါ်သည်ပို၍နူးညံ့သူဟုထင်မိလေရင်းတို့လင်းရင်းနီလာသောအခါကျွန်တော်စိတ်သည်မမြင့်ဦးအပေါ်၌တစတစပြောင်းလဲလာ၏ကိုရင်ကြီးပါတန်းသည်ကျွန်တော်နှင့်ဝေးလံသောအညာဒေသတစ်ခုမှနေရသည်ကမှဲ့ဘုန်းကြီးကျောင်းသည်ကိုရင်ဝတ်ပြီးနောက်ယခုကောလိပ်ကျောင်းတက်နေသောအချိန်၌ကြာကာလအတွင်း၌တစ်ချိန်တစ်ခါမှသူအားမတွေ့ရသည်လည်းမှဲ့တို့ရတွင်ဖိုးမဆက်ဆံရေးတွင်သူပေးခဲ့သောဩဝါဒသည်ကျွန်တော်အုံနောက်တွင်ကြံရှိနေပေသည်ဒီလောက်ရင်းနှီးမြှောက်ဖြင့်မမြင့်ဦးသည်ကျွန်တော်အားမြေကြီးလက်ခတ်နှင့်ပုတ်မလွဲတမ်းဆွေလန်းချစ်ခင်နေပေလေမြည်သောယုံကြည်မှုသည်ခိုင်မာလာပြီထို့ကြောင့်တနေ့သောမမြင့်ဦးထံသို့ရေးသောစာတွင်အတီးတလိုလိုနောက်တလိုလိုနှင့်သူအားပါရမီဖြည့်ပတ်မမြင့်ဦးခေါ်လိုက်၏ကျွန်တော်ကိုကျွန်တော်ကိုထုံးဟုဖော်ပြလေမမြင့်ဦးထံမှကက်ကက်လန်ရန်တွေ့စာရောက်လာ၏ဘာကြောင့်ဒီလိုခေါ်ရသလဲဘာကြောင့်ဒီလိုဖော်ပြရသလဲရင်းနှီးမှုကိုအလွယ်သုံးစားပြုသလားရိုးသလိုသားသလိုဟန်ပြုပြီးဖောက်ပြတာတော်ရော့လားရင်ရင်ကျကျဆက်ဆက်ပါကျွန်တော်မှာစာထက်စာပို့ပုံကြောင့်ပို့ရေးဂတိကောင်ဖြစ်မိစာကိုခါတိုင်းလို့မပို့ကျွန်တော်တို့တွင်ပင်ဒီမျက်ကြော်ဆိုသောမိတ်ဆွေတယောက်ရှိသူသည်ပင်ဒီကိုအမြဲအစွဲဝတ်သောကြောင့်၎င်းသူကိုသူပင်ဒီကျော်ဟုလက်မှတ်ထိုးသောကြောင့်၎င်းကျွန်တော်တို့ចောင်းသားတစုကသူအားပင်ဒီမျက်ကြော်ဟုခေါ်ကြ၏သူသည်မမြင့်ဦးနှင့်အတော်တန်ရင်းသည့်အထက်ပါစာကိုသူကမမြင့်ဦးထံမှယူလာပြီးကျွန်တော်အားပေးလိုက်စာပေးရင်ကျွန်တော်အားကြည့်လိုက်တော့ပင်ဒီမြတ်ကျော်၏ရှုပုံမှလည်းမေ့နိုင်ပွဲမရှိစားတော့ဝါတော့ထိုးတော့ချိတ်တော့မလို့လို့၎င်းဖြင့်တခွန်းနဲ့တော့စကားကိုပါပြောဆိုသွားသည်ဒီမဲ့မိတ်ဆွေနောက်ဒီလိုရမ်းဆိုင်ဆိုင်ဆက်ဆက်ရင်တိမယ်ကျွန်တော်ဒီထင်းတစ်လုံးနဲ့မာနတကွန်ထူနေသူဖြစ်မမြင့်ဦးနဲ့ပင်ဒီမြတ်ကျော်တို့၏လှုပ်ပုံမှကျွန်တော်၏မာနတကွန်ကိုလဲ၍ခြေဖြင့်နင်းခြေသွားခြင်းဖြစ်ကျွန်တော်သည်ရှက်လဲရှက်ဒေါသလဲထွက်ထို့ကြောင့်လက်သွဲသွဲနဲ့ဆောင်ဆောင်ကောက်ရေးလိုက်ဒီကရေးလိုက်တဲ့စာမှာဘယ်စကားဘယ်ချက်ဟာဖောက်ပြားသလဲအားလို့မရေးပဲကိုထုံးလို့ရေးတာဟာချမ်းသလားပါရမီပြုပဲဆိုကောင်ကုသိုလ်ကောင်းမှုပြုပဲလို့ခေါ်ရဲဆိုတာမြမစာဂုံလူယူထားတဲ့မမြင်ဘူးမသိဘူးလားတကယ်လို့ဓမ္မယုံကြီးပြီးစီအောင်အတူပူးရဲလောက်ခဲ့သူချင်းကိုပါရမီဖတ်လို့မခေါ်ထိုင်ဘူးလားဒါကိုထောက်ပြီးမမြင့်ဦးကိုဒီကပိုးနေတယ်လို့များထင်သလားမမြင့်ဦးနဲ့ဒီကနဲ့အသက်ချင်းကွာတယ်မဟုတ်လားမပိုးဘူးမမြင့်ဦးကိုမပိုးဘူးထို့ကြောင့်တခင်ကိုတော်မကြီးတက်တက်စင်ရိုးပါလျက်ကနဲ့ကလက်တက်တက်ထင်သူရဲ့တမျိုးတရာမပြတ်စေနဲ့အဘိုးဝါဒနာဖတ်ကိုတဲ့ကွင်းသမုတ်ကိုဖဲမင်းတို့အရွယ်ဖြင့်ကြောင်းတကာမှမဆော။ဩ။ညင်းလို့ပင်နိုင်မာရဲ့ဖြောင့်စွာသဘောဟူသောစာကိုကောက်နှုတ်ယူ၍ရေးသားလိုက်ပြီ။တခင်ကိုယ်တော်မှရေးသည်ဟုမဖော်ပြလိုက်တော့ပေ။မမြင့်ဦးသည်ထိုစာကိုကျွန်တော်စာများထင်မိလေမည်လော။ယနေ့တိုင်ကျွန်တော်မသိ။စိတ်ဆူဆူနဲ့ရေး၍ကောင်းလာ၏။ပင်ဒီမျက်ကြော်စာလာပေးပုံရှူထားပုံပါးစပ်ကရည်ရွတ်သွားပုံကိုလည်းကွက်ကွက်ကွင်ကွင်အငေါအထစ်ကလေးများသွင်း၍ရေးသားလိုက်ပြီ။ထိုစာကိုရေးစဉ်ကကျွန်တော်သည်မမြင့်ဦးနှင့်ပြက်ချင်ပြက်ဖြစ်ချင်ရာဖြင့်ရေးလိုက်ပြီကျွန်တော်မာနတကွန်ကိုသူတို့ကလှဲ၍ချင်းနှင့်နင်းရာကျွန်တော်ကမာနတကွန်ထပ်မံထူလွှင့်ပြလိုက်ခြင်းဖြစ်ပေသည်ဒီစာကိုရေးပြီးလင်တယောက်နဲ့တယောက်မတွေ့ကြရုံမျက်နှာစိစိကြည့်၍မကောင်းတော့ဟုထင်ခဲ့လေမမြင့်ဦးထံမှစာပြန်လာလိမ့်မည်ဟုလည်းမမျှော်လင့်ခဲ့တို့ရသည်မမြင့်ဦးထံမှစာချက်ချင်းပြန်လာလေအဘွေကောင်းလေစွာပိုး၍အံ့ဩစရာကောင်းသည်မှာစာပါအကြောင်းအရာများတည်းခေါ်လိုက်သောအာလပနပုတ်ကိုအံ့ဩစရာချုံးကလေးတဲ့ကရုဏာတန်ကလေးဒ
ချက်စရာကောင်းသောအတန်ကလေးတည်တည်နဲ့ညှို့လိုက်သောအတန်ကလေးသူမှာအထင်မှပြီးဟိုနေသည်နဲ့မဖွဲမရရေးလိုက်သည့်အတွက်တောင်းမှမသည်ကျွန်တော်ကသူ့အားစိတ်ဆိုးသွားပြီလားဟုမေး၏စိတ်မဆိုးဖို့အကြောင်းတယောက်နဲ့တယောက်ပြောမနာဆုမနာဆက်ဆံဖို့အကြောင်းမြစ်တာရက်ခိုင်တိုင်းဆိုင်သူတယောက်အားစာပေးလွတ်မိတာအမှားဆုံးဖြစ်သည်ဟုဆို၏ထုံးကလေးကိုတမင်စော်ကားတာမဟုတ်ပါဘူးကြုံတာနဲ့စာပေးလိုက်တာပါရှုံးမနော်တဲ့ကဲမှတ်ကြရောပင်ဒီမြတ်ကျော်ကငါအသင်းလုံးပေါ်မှာတပ်ပုံအဖြစ်နဲ့ထင်ကျင်ခဲ့တဲ့မင်းရှုဟာအလကားအဖက်တင်နေတာပဲအဆုံးသက်တွင်သူ့ကိုယ်သူမြင့်ကြီးဟုလက်မှတ်ထိုးလိုက်လေမြင့်ကြီးဆိုသောစကားလုံးကိုကြည့်ပြီးကျွန်တော်ဤတကိုယ်လုံးသည်စီမားထဲလိုက်တော့ဘိုင်းတောင်လေးခွေဤသွားသလိုဖြစ်သွားသည်ဟုထင်မိရှင်ထဲမှာလက်၍လက်၍တက်နေသောပီတိကိုခံစားမိခေါင်းထဲမှာလည်းတညံ့ညံ့ဖြစ်နေသောထင်မြင်မှုတောင်းတမှုများဖြစ်ပေါ်နေမြင့်ကြီးရင်ခွင်ခွင်ထုံးကလေးသည်ခေါင်းထဲဝှေ့ပြီးမြင့်ကြီးအသည်နှလုံးကိုနားထောင်နေသလားမြင့်ကြီးလက်မှတ်ထိုးပြီးအောင်နာမှာ PS ဟုရေးပြီးအာရင်အဆောင်လာခဲ့ပါလေဟုဖိတ်ခေါ်လေဖိတ်ခေါ်သည့်အတိုင်းအင်းရဆောင်တို့တွားတွေ့သောအခါကျွန်တော်သည်ချစ်အပ်သောဆရာမအနီးချစ်တဲ့ဘက်ရောက်လာသလိုထင်မိလေထိုနေ့ကအင်းလျာအေကန်တွင်လူနေလာ၏အခန်း၏ဟိုဘက်တောင်တောက်တွင်စကားပြောနေကြသောကျောင်းသူတို့နှင့်ကျောင်းသားတို့မှတပါအခြားသူများကိုမတွေ့ရချင်းခါတိုင်းလိုလိုတက်ဆက်သချင်းသံကစားစူညံသံများလည်းမကြရတခါလုံးတိတ်နေပြီတွေ့တွေ့ချင်းကျွန်တော်တို့နှစ်ယောက်လုံးအာနေကြသည်တယောက်ကိုတယောက်တွေ့တွေ့ချင်းကြည်လိုက်ကြပြီမျက်လုံးများကိုဖင်ရှားကကုတ်နေလိုက်ကြ၏မမြင်ဝီဝိုင်းဆက်သောမျက်လုံးများမှာရည်ရွှဲတောက်ပနေရမျက်ရည်ရောင်ကလေးများဟုထင်မိ။နောက်ငုတ်ရမမော်ကြည့်လိုက်သောအခါဖြိုင်းသူပင်ယုံလိုက်ကြ၏။ရည်ရွှဲတောက်ပနေသောမမြင်ဝီကိုမျက်လုံးများသည်ပို၍တောက်ပနေပြီ။ပချိုင်ကလေးများ၏ချစ်စရာကောင်းမှုလည်းတိတကထင်ရှားဆုံးတွေ့ရ၏။ဤသို့မော်ကြည့်ပြုံးပြကြပြီးကျွန်တော်တို့သည်ပြီးခဲ့သောကိစ္စကိုသင်မုန်းခြေပြစ်လိုက်ကြ၏။ထိုကိစ္စကိုနောက်ထပ်တစ်ခါမှစကားမဆက်မိကြတော့ချေထိုနေ့ကစာအကြောင်းပေးကြောင်းဂျာမနီဩစတြေးလျကိုလက်နက်နဲ့သိမ်းပိုက်ပြီးမင်းဆန္ဒပေးပွဲလုပ်သည့်အကြောင်းရင်းနှံမြေမှာတခင်လေးမောင်တခင်တင်နဲ့တပိတ်တာအမျိုးသမီးတို့ထောင်ချခံရသည့်အကြောင်းကိုသာပြောနေကြလေထိုကိစ္စဖြစ်ပြီးနောက်မမြင့်ဦးကကျွန်တော်ကမြင့်ကြီးဦးပင်ခေါ်၍မမြင့်ဦးကကျွန်တော်အားထွန်းကလေးဦးပင်ခေါ်၏၎င်းမြင်မမြင့်ဦးသည်ပင်ဒီမြတ်ကျော်ကိုခခော်ခအလုံးနေပုံကျွန်တော်သတိထားမိလိုက်။မမြင့်ဦးနဲ့ကျွန်တော်တို့ဤရင်းနှီးမှုဒီဂရီမှာခင်မင်မှုမှာဒီဂရီတက်လိုက်။မိတ်ဆွေမကြမကားတမိစားမကြဖြစ်လိုက်။သို့တော့ကျွန်တော်ကချစ်ချောင်းကြိုက်ကြမပြော။ချစ်မိလျင်ဖိထား၏။ကြိုက်မိလျင်ဖုံးထား၏။ကိုယ်ကြီးပါတန်း၏မူဝါဒနဲ့ကလုံးဝဆန့်ကျင်နေပြီဖြစ်၏။တခင်ပေါ့စ1006လား။ထိုနှစ်တွင်ဝါထက်၏။ပထမဝါဆိုလာတဲ့ဟာတနင်္ဂနွေနေ့တနေ့နနခင်းတွင်ကျွန်တော်သည်ဝင်းနီဖေနဲ့အတူရွှေတကုံဖျားသို့လိုက်သွားလေ၏ထိုနေ့နနခင်းတွင်မိုးတိတ်လျက်ရှိလေ၏တိမ်ဖြူများသည်နေဝန်းကြီးကိုကလက်ကာကာထားသလိုကာထားကြ၏ရွှေတကုံစီတော်ကြီးကကလက်ကာစီးသည့်နေရောင်ကြီးတွင်တမျိုးအားဖြင့်တပ်ပယ်တင့်တယ်ကြီးညိုဝဲပင်ဖြစ်လေ၏ဥဖေတော်တော်ဝင်းနီနဲ့သူညီမတို့ကမြောက်ဘက်တစောင်းတွင်ဖျားဆွန့်ကပ်ပြီးဝေးပြူလျက်ရှိကျွန်တော်ကတစောင်းပြင်ဘက်ရင်မြင်တော်ဘက်မှဝေးပြူလျက်ရှိလေကျွန်တော်သည်ရင်မြင်တော်ဘက်တွင်ဖျားရှိခိုးခြင်းကိုပို၍နေသက်၏ရင်မြင်တော်ကျေပြန့်သလောင်ကျွန်တော်တရာတရားကျေပြန့်သွားသည်ဟုထင်မိဟာလာရင်လည်းဖြစ်သောကောင်းကင်ကိုနောက်ခံလျက်တည်ငြိမ်စွာကျွန်တော်ရှိမှထီထီကြီးတည်နေသောဇေတော်ကြီးသည်ကျွန်တော်အာယုံကိုတစောင်းတွင်မှပုံတရံမျိုးမျိုးဖြင့်ဆောင်နေသောဆင်းသူတော်များပန်းဦးများညောတည်းလျက်ရှိသောဖျောင်းနိုင်များအတန်မျိုးမျိုးဖြင့်စူညံလျက်ရှိသောဖျားရှိခိုးတန်များထံပို၍တည်ငြိမ်စုစည်းစေနိုင်သောသဘောရပေ။တစ်ကြိမ်နှစ်ကြိမ်သုံးကြိမ်ဝစ်ချ၍ပြီးကနေရှိသေးတယ်။ဝင်းဒီတို့နဲ့အတူတူဖျားမဖူးချင်လို့ဒီမှာလာပြီးဖူးနေတာပေါ့နော်။ရေစက်မစုံချင်တဲ့ထင်ပါရဲ့။လက်ကြည့်လိုက်တော့ခါရုံးနေသောဝင်းဒီကိုမြင်ရလေ။ဝင်းဒီဤညီမြသောနှုတ်ခမ်းစလုံးမနင်းစီနေနေနဲ့လေတိုင်းမတကြောနှစ်ကြောရစ်ပြီးရော့ကြလွင်ပြန့်နေသောယောဂီဘွားလေးကိုအထူးသတိပြုမလိုက်
Tone Bakonian Shinga Yabi. Mahobabu Madenwe, Tiniamaga, Bojinude, Bobi Ayoyare, Taja Diniama Piabu Raba, Nia Quebi Piabu Vime. When you don't say one quesi dalu Masudamabu. Dichinema Piago be to do Bude. Tiana diao, a mea down we messuile, Gudo Yarole to do Piamabo, Madenwe. Geba, Sagata dan shim ni barone. Teddy do, Mammy do down, who by Shawni Javi? When he got good to turn to a sound jan ye de, Lala, like Jazu. Not only all these shin do ye, go no go bad jolly. Ube doga, Jano she got Shawni Jai. Doglo shin de doye, Janaga, when he read do, Majakana, nay ye nay Jimmy. Yeno ji doga, when he got the boy jadalulu, Majadalulune. Pajini ale good to turn ye, Pamia a sand twinny lule. But then you got Yogi a poet egala. Heh, pay Yogi, poet mamma bababu. Tabien, Moyen diabwe dobi, diana budala. Heh, to come on, meabu. Fabulule, eh? Mamma of a pibabu, living a Yogi boa jump me lava. Oh, good in tongale, medibula. Yogi boaha, Yogi a poet win pima, Moyen diabwe doma, singaram hobabu. Piado a jound red, special young lepide, la le lare. Taja, when you look out with Jarabo? Oh, Tilo go. Gone, gone, la le la bare. Gone, go to bed, baby now. Do you see Gambado, Saint Jolly? Do you see Gambama, Upedo ego by Gadi, Sound Yashi? Gama, are in a bad chibi, say do bound it. Over hot jenny, lonely gaza, how me no yon say, a doing me ma, my biao, Tacani solia. တန်ကောက်ကြီးနဲ့တချောင်းချောင်းလဲရည်ထွက်ပြန်တော့ကဖေးမိုင်းမှာမိကိုတချောင်းချောင်းထွက်လာ၏တက်စီတန်ကြီးဘိုက်ကိုနှုတ်စီဘူးအခွန်ပေါ်နဲ့ပိတ်ထားရမကြာခဏပြုတ်ကြလေရှိသဖြင့်ဒရိုင်ဘာကလည်းနှုတ်စီဘူးခွန်အပေါ်ကလေးများဆောင်ထား၏ဤကားရဲ့အဆိုးဆုံးသောညင်တစ်ခုကပလိတ်လက်ပြတိုင်ရှိကားရှိတွင်စီတန်းရဲ့နေချင်းတွင်ဆက်ရသွားခြင်းဖြစ်၏ထိုခါမျိုး၌ဒရိုင်ဘာသည်ပြာလောင်ခန့်နေ
kong kong yi ni da jai upe ga a chi ma bian kha kha nga me a kha da tai ni twe da mya lan cha kla re kho bi a twon khai ga da jet sa na jet sa su kong kong cha le shi chano sai tin a pyin win ni kho ma tin win di i ga bo thai lai dai myan na o wa yi a bu thu do a bu thi do ban nyu cha do da ke do win ni le set do ala ma nyu do di hu tin a yi မိခင်လို့သူကလည်းထုံနီးတို့ပဲကားပေါ်တွင်ထိုင်သည်နှင့်တပြိုင်နက်ကားကိုသူကမစီသူမကိုသာကားကစီးနေဟန်တူကားသည်ဟောင်းလာသည်ဆိုသောတကားဟုသောအသည့်သည်ဖြည့်စည်ချက်ကောင်းလာပါသည်တကားတို့ရသည်မိခင်လို့သူသည်တမီးတွေထက်စိတ်ကိုဖြည့်တတ်မောင်တင်ထုံးရဲ့အဲ့ဒီလိုကားသည်ထုံတော့မယ်ဟောဒီကားကိုရောင်းလို့ဈေးမသက်သေးတာနဲ့ကြံ့ကြနေတာခုတော့ရာဈေးနဲ့ပဲရောင်းလိုက်ပါမယ်အောင်းမိတယ်ဤလန်းအကွေတွင်ကျွန်တော်အားလှမ်းပြောလိုက်ကျွန်တော်ဒီသူတို့စိတ်ကိုအတော်တော်သိနေပြီပင်စင်နဲ့ရှိသမျှပစ္စည်းများကိုထိုင်စားနေကြသောအထည်ကြီးပြည့်များဖြစ်အလုံးအသက်အကန့်အသက်မလုံးနိုင်သလိုအိမ်အသက်မဆောင်နိုင်ကားအသက်မဝင်နိုင်တို့ရသည်စိတ်ကူးအသက်ကို sorry တို့ရသည်အလုံးအသက်ကိုစိတ်ကူးသလိုစိတ်အိမ်အသက်ကားအသက်ကိုလည်းစိတ်ကူးကောင်းနေကြ၏အထည်ကြီးပြည့်များတမရာတိုင်းအဖာထေးမီများပင်ထည့်ရစေတော့အခြေကြီးကိုမစွန့်နိုင်ဖာရထေရဘုံကိုလူမြင်နိုင်အသက်ဆောင်မီအသက်ဝယ်မီဟုပြော၍ဖုံးပြပြီဒုက္ခလိုတက်သည့်ဖြစ်သောကြောင့်ကျွန်တော်သည်တို့အားမမုံမဆက်ဆုံးတနာ၍သာနေထို့ပြင်တို့ဤအထင်ဟောင်းနောက်ွယ်မှာတကယ့်စေတနာနှင့်စိတ်ကောင်းနှလုံးကောင်းတို့ကိုကျွန်တော်ကြည်ညို၏တို့မှာမရရတကခြိုင်ဆိုသောလောဘမျိုးမရှိသည့်အတွက်ခြေကျူးလို၏တို့ကအဖာထေကိုဖုံးရန်ကြိုးစားဒီကိုတွေ့တိုင်းကျွန်တော်ကိုပါရော၍ဖုံးပေးတတ်နေလေပြီတော်တော်ရဲ့ကားသစ်တွေပါလေဝယ်နေပါတော့နဲ့အပိုကုံတာပဲလူစီးဘတ်စကားတို့လိုကုန်တင်လော်ရီတို့လိုအတွက်ကုန်တာကိုတော့ကုန်သင့်တယ်လို့ဆိုရမယ်ကိုပိုင်ကားဆိုရင်တော့ဈေးကပစ္စည်းသဘောမျိုးဝယ်တာကိုကျွန်တော်ပြန်အားမပေးခြင်းဘူးတနေ့ကသတင်းစာမှာစာရင်းတစ်ခုတွေ့လိုက်တယ်1938ခုနှစ်မေလ31ရက်နေ့ထိကုန်ခဲ့တဲ့တနေ့တွေမှာမမပြည်တဲ့ကိုကားစီးရ2000ဝင်လာပြီနိုင်ငံသားတို့ကားတံမုံငွေ6တန်းကျော်ကျော်ပို့ပေးရတယ်တဲ့
တို့ကလေးကျွန်တော်ကကနာနာတိကျသောစကားဖြင့်သူတို့မလုံနိုင်သည့်အလုပ်ကိုမလုံရန်ဖြစ်လိုက်သောအခါကျတော်ဤမျက်နှာသည်ဝင်းသွား၏စိတ်သက်သက်ရလည်းအတော်ရသွားဟန်တည်းသို့သောကျွန်တော်ကြံပေးချက်ကိုမကျေနပ်ဟန်ပြုံးပြီးမှမဟုတ်သေးဘူးမောင်တင်ထွန်းရဲ့ကားဆိုတာစိန်ခံပစ္စည်းမဟုတ်ပါဘူးဝယ်မှဖြစ်မယ်ဟုဆိုလိုက်လေကျွန်တော်စကားမပြန်တော့ချေအငယ်ဥဖေကြီးကဝင်ပြီးအိုက်စေနိုင်ငံသားငွေတွေမရအောင်လှုပ်တာအင်မတန်ကောင်းတယ်။အန်ကေတောင်အခုပင်နေဝစ်တော့မယ်အောင်မိတယ်မောင်ရ။ကောင်းတော့ပေါ့ဦးရဲ့။တိန်လုံးပင်နေဝစ်ရင်တောင်ကောင်းအောင်မယ်။ကျော်တော်ကကျွန်တော်အမျက်ဆောင်ထိုးလိုက်ပြီ။မောင်တို့တူကြီးသာဝစ်ကြပါ။အန်ဒီတို့တော့မဝေးပြစေနဲ့။အန်ကေလည်းမောင်တင်ထုံးတဲ့ပါမသခင်ဖြစ်ခါနင်းနေပါပြီ။အန်ကေဥပေကတဟဟရဲလိုက်။ကျွန်တော်ကလည်းရဲလိုက်ပြီနော်။ကျော်တော်ကတခင်ပေါက်စထောင်ချောက်လာတယ်နော်တို့နဲ့အိမ်ရောက်ကြလေတို့တော်နဲ့ဝင်းဒီတို့သည်တို့ရဲ့အခန်းများတို့ဝင်သွားကြလေကျွန်တော်နဲ့ဥပေသည်အင်းရှိဝရဏာတွင်ထိုင်၍စကားပြောနေကြ၏ဥပေကဂျိန်ဘလက်ကလန်ထိုင်ကုန်ပေါ်လဲလိုက်ဘိုင်ဘူးကြီးပေါ်တွင်လက်တစ်ဖက်ကိုပတ်တာဆက်သလိုဆက်ကတင်ထားလေကျွန်တော်ကထိုင်ကလေးထိုင်ပေါ်မှာထိုင်လေချင်းတစ်ဖက်ကိုကားထားလေဥပေမှာတခင်ပေါက်စထောင်၆လစကားအရှိန်မကုန်သေး။အိုင်စေးမောင်တေတော်တခင်ဝါရဆိုတာဘာလဲ။ဥကိုသေးသေးချာချာပြောပြစမ်းပါဦး။ဒုဗမာဝါရနဲ့ဘယ်လိုခြားနာသလဲ။တခင်ဝါရနဲ့ဒုဗမာဝါရအတူတူပေါ့ဦးရဲ့။အေးအေးရှင်းပြစမ်းပါဦး။ဦးတို့ဖတ်ရတဲ့သတင်းစာတွေထဲမှာလည်းဒီဟာတွေကမပါ။တခင်တရားပွဲဆိုတာလည်းဦးတို့တစ်ခါမှမရောက်ဘူး။ကျွန်တော်ဒီသိကြပြီးတဲ့တိုင်းတခင်ကောင်းဆောင်တဦးမဟုတ်တခင်အစ်စ်ပဲမဟုတ်သေး။တခင်ပေါက်စထောင်ချောက်လစကန်းကိုပဲမရောက်တတ်သည်တို့ရတဲ့တခင်ကိုကြည်ညို၏တခင်အကြောင်းအတော်တန်လေးလာ၏ချာဘူနာဝါရှိတခင်အကြောင်းကိုလည်းရောက်လျာအရက်မှာပြောပြလို၏မမြင်ဦးကစာကလေးကြီး၍နိုင်ငံရေးပြဿနာများမေးလာသောအခါနိုင်ငံရေးသမားလှုပ်တန်းကစားပြရ၌နှိမ့်ချပြောသလိုလိုဦးဖေကတခင်အကြောင်းမေးလာသဖြင့်တခင်လှုပ်တန်းကစားရတာ၌ပျော်ပိုက်ပြီတခင်အကြောင်းလက်သီးလက်မောင်းတန်း၍ပြောနေလေတော့လေသည်ဥရောတို့ဘောမှာတခြင်းနားထောင်ဘူးလားနားမထောင်ဘူးပါဘူးဆိုပြစမ်းပါဦးဆိုပြဖို့မဟုတ်ပါဘူးတို့ဘောမှာတခြင်းဟာတို့ဘောမှာဝါရကို၎င်းပေါ်ပြနိုင်တဲ့တခြင်းဖြစ်တယ်1992ခုနှစ်ကရေးခဲ့တာကျွန်တော်ရိုးရိုးအတန်နဲ့ဆိုပြမယ်ဟိုနားမလည်ဘူးထင်တဲ့နေရာမှာအတိတ်ပဲရှင်းပြမယ်အဲကောင်းသားပဲတကောင်းပြရာသာတို့ဗမာတာကြီးမျိုးဟာမို့မညိုဂုံတီသာမျိုးများနဲ့တိုင်းများကိုပါတိုင်းခိုင်ခါအောင်ငဲ့ရာတို့ဗမာဒီအပိုက်ကတော့တို့ဗမာတွေမျိုးရိုးဆင်လာအပြင်မညံတဲ့အကြောင်းတာကီဝင်မင်းမျိုးကဆင်းတဲ့အကြောင်းဗမာရာဇဝင်ကတကောင်းကဖြစ်တဲ့အကြောင်းဗမာတွေဟာယုဒယနဲ့ကလာတွေကိုနိုင်ငံဘူးကြောင်းဗမာတို့ရဲ့ကြီးကျယ်တဲ့အတိတ်ကိုပြန်လဲဖော်လိုက်ရတာကိုဥရဲ့ဟုတ်တာပေါ့အိုင်စေးခမဲလဲဝေးပါသေးတယ်ကော်ဖီတောက်ပါဦးဟေးဝင်းဒီရေဒေဒီတို့အတွက်ကော်ဖီနှစ်ခွက်ယူခဲ့ပါအောင်ကွယ်စိမံငင်းစက်အဖြစ်ကြီးဖြစ်ရဲ့ထင်းတလဲကြုံရထုံးနေမသွေလောကဓမ္မတာဘေငါတို့ကံခေခင်ရပြန်တလေတို့တော့အရင်ကိုစင်လျင်ဗမာပြည်ငါတို့ပြည်မှန်ကင်းတလေထင်းတလေဆိုတဲ့စကားရှိတယ်မဟုတ်လားစိန်ဘူးမှန်ကင်းဖြစ်ရကနေထင်းလဲဖြစ်တတ်တာပဲတဟာတမရာအဲ့ဒီတမရာတိုင်းတို့ဗမာရိကန်စာတာညှို့မိန်တို့ကျွန်ဖြစ်နေရတယ်။ဘဝပြီးခေါင်းကျွန်တိုင်းပြီဖြစ်နေရတယ်။ဒါပေမဲ့အရင်စစ်ကြည့်လိုက်ရင်ဘဝပြီးခေါင်း
တို့ဗမာရိရဲ့ပြည်ပဲတခင်တန်းပြည်ပဲမှန်ကင်းတလဲချင်းတလဲဖြစ်တယ်လို့ပဲတခင်ဖြစ်ရာကနေကျုံဖြစ်လာတယ်လောကဓမ္မရာမှုအားငယ်စရာမရှိဘူးအရင်ဆက်လာရင်တို့ဟာတခင်ပြန်ဖြစ်ရအောင်ပဲလို့ဆိုပြီးကိုကိုကိုအားတင်းလိုက်တဲ့တစ်ချက်အပိုက်ဖြစ်တယ်ဒါကြောင့်တခင်ခေါ်တော့ဟုတ်တယ်နောင်ဦးရန်ဘယ်မကြည်စရာရာဇဝင်တင်ထမျိုးယိုနွယ်လာကဘာတခွင်မှာဖြစ်ဗမာအထင်ရှားဒုခတွင်မှာညံ့ကြတော့ပါလားဒုဗမာမဟုတ်လေသလားဒုဗမာငါဒုဗမာငါတို့ဗမာဒါငါတို့မှာဒါငါတို့မှာကဘာမှာဗမာရယ်လို့ရာဇဝင်တွင်ထင်ရှားခဲ့တယ်ဒုက္ခကြမှာညံ့ကြတော့မလားဒုဟာဗမာမဟုတ်ဘူးလားဗမာမဗမာအစ်စ်ဒုဗမာငါတို့ဗမာဒါငါတို့ဗမာစာတိတိစာတိမန်နေဖော်ပြလိုက်တာလက်ခမောင်းခတ်လိုက်ရတာပဲအလုံးညီညီယောက်ျားဘာသာတို့ဗမာနောင်လာနောက်သာကောင်းစားဖို့ရာတို့ကိုကြိုးလုံးလုံးမပန်းရဲရဲဗမာပြည်ပြီးမြန်မာပြည်တို့ဗမာသခင်ကင်းကိုကျင်ညာပါသခင်မျိုးဟိတ်တို့ဗမာမိုးအောင်မြေပြင်မှာအထက်တန်းစိတ်နဲ့စာမရီသွေးတို့ဗမာတို့ဗမာတွေအားလုံးဟာညီကြယောက်ျားဘာသာပြီးကြတို့ကိုကြိုးလုံးလုံးမဖက်ပဲနဲ့လောင်လာနောက်သားတွေကောင်းစားဖို့လှုပ်ကြဗမာပြည်ကိုတို့ဗမာတွေပန်ရအောင်ဗမာပြည်ပြည်ကြိုးစားကြတို့ဗမာတွေဟာသခင်မျိုးတွေဒါကြောင့်သခင်ကြင်ကြင်ရမယ်အထက်တန်းစိတ်ဝေးပြူရမယ်တို့ဗမာတွေဟာစာမရီငတ်လို့မဟုတ်မခံခုခံစိတ်ရှိကြရမယ်အဲ့လိုတက်ကြွအောင်လှုံ့ဆော်တဲ့အချင်းပိုက်ဖြစ်တယ်နောက်အပိုက်ကြတော့တံမြိုင်ဆိုရတာဥကြားစေခြင်းနဲ့တံမြိုင်ဆိုတဲ့အခါမှာကြက်သိမ်းမွေးခြင်းအောင်ထားလာတယ်တို့တွင်ဝင်းနေသည်ကော်ဖီနှုတ်ခတ်ကိုလေမန်းကလေးပေါ်မှာတင်၍ယူလာလေအညီးပြေဝါဖို့ဒီပဲစလောတပကံပါလာသေးသည်ဝင်းဒီကဘာမှမပြောပဲဒီမန်းကိုကျွန်တော်တို့ရှိမှချထားပါ යි သူ့ကိုကြည်နေတော့ကျွန်တော်အားမျက်လွာပွင့်ရကြည်လိုက်ပါဇက်ဆင်း၍ပြုံးပြသွား၏ထိုပြုံးကတယောတော်တော်အပြုံးဖြစ်၏ဧကန္နကျွန်တော်ဟောနေသောတို့ဗမာတရားကိုတယောပြုံးပြုံးတာဖြစ်ပြီးဟုကျွန်တော်ယူဆလိုက်သည်သို့သောကျွန်တော်သူ့အားမမုန်းပါနားမလဲတို့သာတယောချင်းဖြစ်ရမည်ဟုကျွန်တော်ကသူ့အားနားလဲပြီးတနာလိုက်ပြီဥပ္ပေတိကော်ဖီတစ်ခတ်ကိုယူတော့နေပြီကျွန်တော်ကတံမြန်အပိုက်ကိုချုပ်ပြာဤကဘာမကြီးဗမာပြည်ဒါတို့ပြည်ဒါတို့မြေဒါငါတို့ပြည်ကဘာမကြီးဗမာရေဒါတို့ပြည်ဒါတို့မြေဒါငါတို့ပြည်ဒါတို့ပြေဒါတို့မြေဒါငါတို့မြေတို့ဗမာတို့ဗမာပြည်ကိုတိုင်းရင်သာကိုစေတို့ပြည်လိုမှန်ထင်တို့ဝေတရားပင်တို့ဗမာသခင်ဒီဘက်ကတော့အထူးအသေးပဲရှင်းဖို့မလိုဘူးယေတို့ပြည်တို့မြေဖြစ်တယ်ဆိုတာကျုံးဝါပြီပြတာတို့ပြည်မှန်းသိပြီတို့ပြည်ကိုချစ်ကြပါလို့တိုက်တွန်းထားတာဖြစ်နေတယ်အိုင်စီမောင်တင်ထောကော်ဖီတောက်လိုက်ပါဦးဥပေတီသူ့ကော်ဖီပကံကိုချထားပြီးပြောလိုက်ဥပေတီမြေပဲစိတ်များကိုကောက်စားနေပြန်၏ဩမြို့သားကြီးကျိုးပန်းကြပါတို့ဗမာဟေ့တို့ဗမာဩမြို့သားကြီးကျိုးပန်းကြပါတို့ဗမာဟေ့တို့ဗမာအရှိကနေဝွန်ထွက်သည့်မာပါတ
တို့ခေကိုတော့ရောက်ရမီမမလွဲပါတို့ဗမာဟေးတို့ဗမာပြည်ဝန်ကိုတို့အိမ်မပါတို့ရာမပါအေဒါတို့ဗမာအဲ့ဒီအပိုင်ပြီးတော့တန်မြိုင်ထက်ကောက်တာပဲတို့ဗမာတခင်အပေါင်းဟာမျိုးသားရေးကြိုးပမ်းကြဖို့တို့ဗမာတွေဟာငါအိမ်မငါအိမ်ငါရွာမငါရွာငါမြို့မငါမြို့ငါနယ်မငါနယ်လို့ကျင်းပြောင်းစွာတတ်မှတ်ပြီးဒေသစိတ်မထားကြပါနဲ့တပီနဲ့တပီလုံးကိုတို့အိမ်မက်ပါတို့အိမ်တို့ချစ်သလိုတို့အိမ်တို့ကာကွယ်ဆောင်ရှောက်သလိုတို့တပီလုံးကိုလည်းချစ်ပါဆောင်ရှောက်ကာကွယ်ပါတိုက်ပြီးချစ်စိတ်မွေးကြစမ်းပါလို့တိုက်တော်နိုးစော်တန်ဖြစ်တယ်ပြီးတော့အရှိကနေဝန်းကြီးထွက်တာဟာဓမ္မရာဖြစ်တယ်လို့မလဲမရှောင်းသားသလိုဒုခိတခင်ခိယောဂာမိမာဓမ္မရာပဲမလဲမရှောင်းသားဘူးဆိုပြီးအာတ္တစရာတခြင်းဆိုတီဆိုထားတယ်မကောင်းဘူးလားဦးဒီတခြင်းမကောင်းဘူးလားဥပေတိထိုခဏ၌အနေငယ်စိတ်လေးနေသည်ဟုထင်ရ၏အကြောင်းမူကားအင်းအင်းကောင်းတယ်ကောင်းတယ်ဒီမြေပဲတော်တော်ကောင်းတယ်အိုက်စေးကာဖီတောင်းလေကျွန်တော်ဒီတရားဟောရ၍မောလာတည်အထင်ဥပေစိတ်လေးဒီကိုတွေ့ရတော့အခါအလုံးစုံတက်မတက်ဖြစ်သွား၏ကော်ဖီကိုယူတတ်ပြီးအမောပြင်းနေအတန်ကြာလဲဥပေကဝင်းနီကိုလမ်းခေါ်လိုက်ပြန်ဝင်းနီရောက်တော့အခါသူ့ကောင်းတွင်နည်းနည်းကပန်လာတော့နင်းစီညီညီရဲရဲကြီးကိုမတွေ့ရတော့ချေနှုတ်ခမ်းကလေးညီရဲရဲကိုသာတွေ့ရ၏နင်းစီညီရဲရဲကြီးကိုဘဲသူဖြုတ်ပေးလိုက်သည်နောက်ဘက်ကချောင်းဝင်တဲ့ရီသားကိုများဖြုတ်ပေးလိုက်တဲ့ဆိုရင်အင်းရှိမှဒုဗမာတရားဟောနေတယ်။ဒါမှရောမကြံရစ်ပေဘူးလား။စသဖြင့်တက္ကနာတွင်ရောက်တဲ့ရာရာစဉ်းစားပြလိုက်။ဝင်းဒီကကော်ဖီလင်မန့်ကိုတည်ယူနေစဉ်သူကောင်းကိုတည်တည်ချာချာကြည့်လိုက်ရ။နနက်ကစရုံးကိုဖြတ်၍ဘီးပြန်ဆိုင်လင်းရင်ပြန်စရုံးထုံးထားသည့်ကိုတွေ့ရ၏။ဟော။ခေါင်းရှော်မယ်လို့နဲ့တူပါရဲ့။ဒါကြောင့်နင်းစီနီရဲရဲကြီးဖြုတ်ချထားခဲ့တာဖြစ်မှာပဲကျွန်တော်စိတ်မှာတက်တရာရသွားပြီဝင်းနီသမင်းစားဖို့အစင်းနဲ့မဖြစ်သေးဘူးလားမဖြစ်သေးဘူးဒေဒီဘဲပေါင်းတာမနူးသေးဘူးဝတ်သားနှက်ကလည်းမတူးတတ်သေးဘူးအေးအစင်းနဲ့ဖြစ်ရင်တော့ခေါ်လိုက်နော်ဝင်းနီထွက်သွားလေဥပေတီကျွန်တော်ပဲလှည့်ပြီဖက်နဲ့ဒုဗမာတရားပြီးပြီလားလောက်ပါဦးဆက်ပါဦးမောင်တင်ထွန်းရဲ့ပြီးတော့မပြီးသေးဘူးဦးရဲ့ဟုကျွန်တော်ကအားမလို့အားမရလေတံဖြင့်ဖြေလိုက်ရာဥပေကအားတက်လာဟန်ကွယ်မပြီးသေးရင်လောက်ပါဦးကွယ်ခုနကပြောပြတဲ့ဒုဗမာဝါရကတီထောင်ကသာမူလဝါရအတိုင်းဖြစ်တယ်ခု1300ပြည့်နှစ်ရောက်လို့ရှစ်နှစ်ကြာတဲ့အခါအတိတ်ပဲတိုးတက်လာတယ်မူလဝါရကိုပြစ်ပယ်တာတော့မဟုတ်ဘူးဒုဗမာစီယုံကြီးဟာတို့ဗမာအလုသမာလေသမာဇီယောင်ကောင်းရဲ့လုံစားကင်စားဆင်းရဲသားအများဆုံးပါဝင်တဲ့အစီအုံကြီးဖြစ်တဲ့အတိုင်းကမ္ဘာလောကကြီးအတွင်းမှာရှိတဲ့ဒုက္ခိတအများဆင်းရဲသားပတ်ဆက်မဲ့လုံစားကင်စားတောင်သူလေသမားတို့အရေးကိစ္စဟူသည်များကိုရှေ့ဆောင်မယ်ပစ္စည်းဥစ္စာရှိသူအရင်းနှီးရှိသူဓနရှင်တတိတကျွဲတို့၏အကျိုးကိုအဓိကထားပြီးမေတ္တာအုပ်စုချုပ်ချယ်တယ်အရင်းနှီးစနစ်ကြီးတည်ဆောက်နေတဲ့ပစ္စည်းရှိသူနဲ့ပစ္စည်းဥစ္စာမဲ့သူပစံရှိသူနဲ့ပစံမဲ့သူတတိနဲ့ဆင်းရဲသားအထက်တန်းသားနဲ့အောက်တန်းသားအစဉ်တန်းအမျှမတခြင်းရှိနေရမယ်ဒနာရှင်ကိုကျိုးရှာသမားတွေဟာယင်းဒီအဖြစ်အမျက်ယူပြီးသူတို့လက်ထဲမှာပစ္စည်းဥစ္စာပုံမတူပွားလေလေဆင်းရဲသားပစ္စည်းမဲ့တွေကိုပုံမကြက်တဲ့ဆင်းရဲလေလေဖြစ်တယ်ဖို့မိချောင်းဖြင့်မြင့်မချမ်းသာဆိုသလိုပဲတယောက်ချမ်းသာကို့ဘူးရှာမှုဒရဝါအပေါင်းပျက်စီးစေချောင်းတည်ဆိုရလို့ဖြစ်တယ်ဒါကြောင့်အဲ့ဒီဒနရှင်စနစ်ကိုပယ်ဖျက်ပြရမယ်လူနေစုဒနရှင်တထေးတို့ရဲ့ကိုယ်စလဲအစိုးရကင်းမဲ့ရင်ဒနရှင်အာနာရှင်အုတ်ချုပ်ရင်ပပျောက်ရင်ကျွန်တော်စိတ်ပါလက်ပါပြောနေစဉ်ဥပေကချောင်းဝင်ဘယ်နဲ့ဘယ်နဲ့လက်တဲ့ဒုဗမာဝါရကတတိလိုတနာရှင်တို့ကမလို့ခြင်းဘူးဟုတ်လားအစိုးရလည်းမလို့ခြင်းဘူးဟုတ်လားဟုတ်တယ်တနာရှင်စနစ်လည်းမလို့ခြင်းဘူး
တနာရှင်တွေကအာရရှင်လုံနေတဲ့အစိုးရလည်းမလိုချင်ဘူးလူတိုင်းလူတိုင်းဗမာတိုင်းဗမာတိုင်းအခွင့်အရေးအားလုံးကိုညီညွတ်ညီမျှပိုင်ဆိုင်ကြတယ်စနစ်တဲ့ပြည်တဲ့ဗမာအစ်တီထောင်ရမယ်လို့ဒုဗမာဝါဒကဆိုတယ်ဗမာပြည်နဲ့တကွာလောက်ခံနိုင်ငံရဲ့လွတ်လပ်ရေးကိုဒုဗမာစီယုံကလူလာတယ်ကဘာမာယောဗမာမာယောជីវ័នချမ်းသာခြင်းရဲ့လူများစုဖြစ်တဲ့အောက်တန်းစားဆင်းရဲသာကောင်းသူလယ်သမားအလို့သမားတို့ရဲ့ကိုယ်ပိုင်အစိုးရအစ်စ်ရှိမှဖြစ်မယ်လို့ဒုဗမာဝါဒတက်ကယုံကြည်တယ်ဟာမောင်တင်ထွန်းကြီးဆင်းရဲသားတွေအစိုးရတက်လို့လို့ဖြစ်ပါမလားစာမမတက်ဖင်းနဲ့အစီရင်ခံစာမရည်တဲ့စီရင်ချက်မရည်တဲ့ဥပဒေမဖတ်တဲ့နဲ့ဘယ်နဲ့လို့ဖြစ်မလဲကျွန်တော်မှစကားအစဉ်ပြတ်သွားပြီးကြောင်နေ၎င်းမြင်တရားဟောအကျင့်ရှိသူမဟုတ်သဖြင့်ဖြတ်ထိုးမေးလိုက်သည့်မိကုံကိုဘယ်လိုဖြေရမည်မသိဖြစ်သွားလေထို့ကြောင့်အချိန်ယူစဉ်းစားရန်ညီမင်းစိတ်ကလေးကိုကောက်ရီဝါနေလေအတန်ကြာမှာစင်ရသားထဲမှာတော်လကောင်စင်ရသားအကျိုးလိုလာတဲ့ညာတဲ့ထိန်ကတော်လကောင်စားတတ်သူကိုစင်ရသားတွေကကိုယ်စလဲဖြစ်ရွေးချယ်ပြီးအုပ်ချုပ်ခိုင်းမှဖြစ်တယ်။တစ်ဖက်ကလည်းစင်ရသားအဆုံးရဖြစ်တာနဲ့တပြိုင်တည်းစားမတတ်သူအလို့သမားဒဲသမားတွေကိုစားအမြန်ဆုံးတောင်းလုပ်ပေးရမှာပဲဦးရဲ့။ဦးပေသည်ဘလက်လန်ထိုင်မှာအစံသားကျော်ခင်း၍ထိုင်လက်ကနောက်ထပ်အကျွတ်တက်လို့သောဆန္ဒလုံးဝမပြတော့ချင်။ကျွန်တော်လည်းများစွာကြင်နဲ့သွားပြီ။အားပြေလိုက်တာချက်ပိုင်တော့လို့ဘျူရိုကရာဟောင်းကြီးပြန်မချေပနိုင်တော့ဘူးကျွန်တော်ဒီမျက်နာမော်ရအပြင်ဘက်သို့ငေးကြည့်ရင်းဆက်ပြိုင်အောင်ဆုံးသားမှာရှိတဲ့ပတ်စံမဲ့ဒေါ်လူတောင်သားလှုပ်ရှားကြိုင်စားအလုသမားလေသမားတွေညင်းပြားတွေဟာအရာရာမှာရှစ်ဆောင်ရမယ်လို့တို့မှာစီယုံကြီးရဲ့ထုံးနီးဥတွေအခြေခံချမှတ်ထားတယ်အထက်တန်းစားအောက်တန်းစားတတိစင်းရဲတာအတန်းစားခွဲခြားမှုမရှိစရာဘူးလို့လည်းချမှတ်ထားသေးတယ်။ဝေဘင်းငွေရင်ဆိုင်သူပြီးအများသောသူတို့အပေါ်မှာအညွန့်ခုနေတဲ့ဒီစနစ်ဟာနိုင်ငံချစ်စနစ်ရဲ့အမြင့်မူလခြေခံဖြစ်တယ်။လူနည်းစုတနာရှင်တို့ရဲ့အကျိုးအတွက်စစ်မှတ်တက်ခန့်တယ်။လောဘရမတ်ကိုရှေးရှုတယ်။နိုင်ငံချစ်တယ်။ဒီစနစ်ပပျောက်ပြီးတော့အပြက်ပြက်အလက်လက်နဲ့ဓာတ်မော့ခေါင်းပါနေတဲ့ဒုက္ခ၊ညနာငယ်တဲ့ဒုက္ခ၊အောက်တန်းနောက်တန်းကြတဲ့ဒုက္ခခတ်သိမ်းချုပ်ငိမ့်ရာဖြစ်တဲ့လောကီနိဗ္ဗာန်ဆိုတဲ့လူတိုင်းအရင်မရွေးလူအခွင့်ရေးကြက်ပြစ်တင်းပြစ်ခံစားရည်ဟာဒုဗမာဝါဒပဲဖြစ်တယ်ဒုဗမာတွေအခုလို့ဆင်းရဲဒုက္ခရောက်ရတာဟာနိုင်ငံချက်စနစ်ကြီးကြောင့်ဖြစ်တယ်ဒါကြောင့်နိုင်ငံချက်စနစ်ကိုပယ်ဖျက်ပြရမယ်ဒုဗမာတွေရဲ့နိုင်ငံချက်စနစ်ကြီးအောက်ကလွတ်လပ်ရမယ်လလရေးရှေရှုပြီးတို့မှာစီယုံကြီးကဤထုံးဥပဒေမူလအခြေခံတွေချမှတ်ထားတယ်။အဲ့ဒါတွေကဗမာပြည်သည်တို့ပြည်ဗမာလူမျိုးသည်တို့လူမျိုးဗမာစာသည်တို့စာဗမာစကားသည်တို့စကားကျွန်တော်သည်ထိုးဆောင်ဖို့လေးရက်ကိုတပုတ်စီလေးလေးမှန်မှန်နဲ့ခတ်ညီညီရုပ်ဆို၏ထို့နောက်ညနာမောရေးအပြင်ဘက်ကြည်ရင်ကြီးစွာသောတမာရီဖြင့်ဟောပြောနေရမှာသာယူသောအဖြစ်ဟောပြောမှုရလိုက်ပြီးဥပေဘတ်တို့လှည့်လိုက်ပြီးဥပေကအိပ်ပျော်လျက်ရှိလေဥပေအိပ်ပျော်နေခြင်းသည်ကျွန်တော်အားအိမ်မောနေရာမှလှန့်နှိုးလိုက်တဲ့သူရှိပြီကျွန်တော်အားပင်စင်ငင်းသော sorry ပင်စင်ငင်းသောဝန်တော်ကြီးအားတခင်တရားဟော၍အကျိုးရှိမည်ထင်ခြင်းသည်ဟုသောအိမ်မောလျက်နေသည်ဟုမဟုတ်ပါလောရုတ်တရက်သောရှက်ချင်းကြောင့်ဒေါသဖြစ်ပြီးဒါမှဖြင့်ဟောလိုက်ရပြောလိုက်ရတာမောလူအဘီငါကိုတက်တက်အဆက်ခွဲတာငါကိုစော်ကားတာတခင်တွေကိုစော်ကားတာဆက်ဖြင့်တွေးမိနောက်ပြီးငါကမားတာပါဥပိလိုလူစားမျိုးကဒီဝါရတွေနားဝင်နိုင်မှမဆက်ဖြင့်တံမြန်တွေးပြီးဒေါသကိုချုံးတဲ့အုတ်ထင်းလာရည်တို့တစီထားအောင်ဤလိုပြန်လဲမတွေးပဲရှိပြီးသောဒေါသကိုမထိန်နိုင်သည့်တရားကျွန်တော်ဒီဥပိအပေါ်မှာတရှိကဒေါသပွားနိုင်ပြီမဟုတ်ကဲ့အကြောင်းမူကားဥပေသည်ကျွန်တော်ဟောပြောသမျှကိုနားထောင်နိုင်ရင်ထောင်၏မထောင်နိုင်ရင်အိပ်၏ကျွန်တော်အားဘယ်တော့မှပြင်းပြင်းထန်ထန်အတိုက်ခံမလို့၎င်းပြင်အခါခတ်သိကျွန်တော်အားစင်ကြယ်သောမေတ္တာဖြင့်ထက်သန်သောစေတနာတို့ဖြင့်လွှမ်းခြုံထားနိုင်ပေသည်အလုံးမဲနားဆင်ပေးခဲ့တာကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်ရဲ့ဖတ်ကြားမှုကိုဒီမှာပဲခေတ္တခဏရန်နာခွင့်ပြုပါခင်ဗျာ